ဒီအကိုတယောက်ကပြောတယ်ဒီလိုဗီဒီယိုလေးတွေကြည့်ပြီးတော့တခုခုကိုတတိယသလိုလွမ်းသလိုလိုဆွေးသလိုလိုပဲတဲ့ကျွန်တော်လည်းဒီတိုင်းပါပဲဗျာဟုတ်ပါတယ် Instagram နဲ့ YouTube Short တွေမှာလူကြိုက်များပြီးတော့ဗီဒီယိုကိုမြင်လိုက်ရုံနဲ့အေဂျင့်နဲ့ရတာလေးတွေခန်းစားရစေမယ်ဒီလိုမျိုးဗီဒီယိုလေးတို့ခမဲ့ဘယ်လိုဖန်တီးရမလဲဆိုတာကြည့်လိုက်ကြအောင်ဗျာအဲ့တော့ဂျမန်နဲ့ကိုသွားပြီးတော့ကျွန်တော်တို့ကကိုယ့်ရဲ့စိတ်ကူးထဲမှာရှိတဲ့စိတ်ကူးရင်ဆန်ဆန်ပုံလေးတစ်ပုံလောက်ကိုအရင်သွားပြီးတော့ထုံမယ်အဲ့ဒီမှာအပေါင်း icon လေးကိုနှိပ်ပြီးတော့ create image ဆိုတာကိုနှိပ်လိုက်မယ်အဲ့ဒီမှာကျွန်တော်စိတ်ကူးရင်ပုံဖော်ထားတဲ့ပုံလေးကိုဒီမှာရေးထည့်လိုက်မယ်ဒါမှမဟုတ်မိတ်ဆွေတို့ကတော့ကိုယ်တိုင်စိတ်ကူးရင်ပုံဖော်ထားတဲ့ပုံလေးကိုရေးထည့်ပြီးတော့ဒီမှာပုံလေးတစ်ပုံထုတ်ပါမယ်နော်ပုံရေးပြီးဆိုကြတဲ့ကကိုလိုချင်တဲ့ ratio တိုင်းကိုဒီမှာရေးထည့်ပါနော်16အချိုး9ဆိုရင်16အချိုး9အကိုအချိုး16ဆိုရင်9အချိုး16ဒါမျိုးရေးထည့်ပေးရပါမယ်နော်ပြီးရင်ဒီမှာဘေးနားလေးကမြှလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာပုံကိုမြင်လိုက်ရုံနဲ့ကျွန်တော်တို့စိတ်ထဲမှာအေးချမ်းသွားစေမယ်အဲ့ဒီပုံလေးတစ်ပုံရရှိလာပါပြီအဲ့ဒီပုံလေးကိုကျွန်တော်တို့ကဒီမှာ download ဆွဲလိုက်မယ်နော်ပြီးရင်ကျွန်တော်တို့က chat GPT ကိုသွားပါမယ်နော်အဲ့ဒီမှာအပေါင်းပုံသားလေးကိုနှိပ်ပြီးတော့ photo ဆိုတာကိုနှိပ်လိုက်ပြီးရင်ကျွန်တော်က Gemini မှာထုတ်ခဲ့တဲ့ပုံလေးကိုထည့်လိုက်ပါမယ်အဲ့ဒီနေရာမှာကျွန်တော်အခုရေးထည့်ပြထားတဲ့ master prompt တစ်ခုကိုဒီမှာရေးထည့်ရပါမယ်အဲ့ဒီ prompt ကိုကျွန်တော်လည်း YouTube ကမလာတာဖြစ်ပါတယ်အဲ့ဒီ master prompt ကိုကျွန်တော်ရဲ့ video အောက်က comment မှာလည်းကျွန်တော်ချပေးထားပါမယ်နော်အဲ့ဒီနေရာမှာကျွန်တော်တို့သတိထားရမှာတစ်ခုကဒီလိုမျိုး photo prompt ကိုဒီမှာ9ခုထုတ်ခိုင်းမှလား10ခုထုတ်ခိုင်းမှလားဒါမှမဟုတ်အခု20ထုတ်ခိုင်းမှလားကိုကြိုက်တဲ့လောက်အရေးအတွက်ကိုဒီမှာပြောင်းရေးထည့်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ9ခုပဲထုတ်ခိုင်းလိုက်မယ်ပြီးရင်ဒီအောက်နားလေးကမြားလေးကိုတစ်ချက်နှိပ်လိုက်ပါမယ်နော်ဒါဆိုရင်ကျွန်တော်က Gemini မှာထုတ်ခဲ့တဲ့ပုံနဲ့စင်သူရုံးမှာ photo prompt 9ခုကိုသူကဒီမှာရေးပေးပါလိမ့်မယ်အရင်ဦးဆုံး prompt 1က image prompt ကို copy ကူးပြီးတော့ Gemini ကိုပြန်ပြီးတော့သွားလိုက်မယ်အဲ့ဒီမှာကျွန်တော်က copy ကူးခဲ့တဲ့ prompt ကိုဒီမှာ paste ချပြီးတော့မြားလေးကိုနှိပ်လိုက်မယ်အဲဒီလိုဆိုရင်ကျွန်တော်ကပုံနဲ့စင်သူရုံးမှာပုံတို့ပုံကိုသူကထုတ်ပေးပါလိမ့်မယ်ပြီးရင်နောက်ထပ်ဒုတိယပုံကိုထုတ်ဖို့အတွက်ဒီမှာ number 2က photo prompt ကို copy သွားကူးပြီးတော့ဒီ Gemini မှာသွားပြီးတော့ထည့်ပါမယ်ဒီပုံရိပ်အတွက်ကတော့မိတ်ဆွေတို့ဗီဒီယိုထုတ်ချင်ရင်ထုတ်ချင်တဲ့လောက်ဒီမှာပုံရိပ်အတွက်ကိုထုတ်လို့ရပါတယ်ကျွန်တော်ကတော့ဒီမှာနှစ်ပုံပဲထုတ်ပြပြီးတော့ဗီဒီယိုထုတ်မဲ့အပိုင်းကိုသွားမှာဖြစ်ပါတယ်ဒီပုံထုတ်တဲ့နေရာမှာကျွန်တော်ကပြောခဲ့တဲ့အတိုင်းပဲဒီမှာ ratio ကိုဒီမှာရေးထည့်လိုက်ရင်ကိုလိုချင်တဲ့ ratio ကိုအတိအကျရမှာဖြစ်ပါတယ်ပြီးရင်ဒီမှာမြှားလေးကိုတစ်ချက်နေလဲအဲ့ဒါဆိုရင်ဒီမှာဒုတိယပုံလေးရလာပါပြီโอเคကျွန်တော်တို့ကပုံလေးကိုလိုချင်တဲ့လောက်အရေးအတွက်ထိထုတ်ပြီးပြီဆိုရင်ဗီဒီယိုထုတ်တဲ့အပိုင်းကိုသွားပါမယ်အဲ့ဒီတော့ဒီမှာကျွန်တော်မျှထိုးပြထားတဲ့ YouTube Create ဆိုတဲ့ app တစ်ကိုဝင်လိုက်မယ်။တကယ်လို့ YouTube Create app ကို download မဆွဲရသေးဘူးဆိုရင် Play Store တို့ App Store တို့မှာသွားပြီးတော့ download ဆွဲလို့ရပါတယ်။အဲဒီမှာ sign in ဆိုတာကိုနှိပ်ပြီးတော့ကိုယ်မှာရှိတဲ့ Gmail account တစ်ခုနဲ့ log in ဝင်ရပါမယ်။ Okay ဒီနေရာကိုရောက်လာပြီဆိုရင်ကျွန်တော်တို့ကပုံတွေကို animate လုပ်မှဖြစ်တဲ့အတွက်ဒီမှာ generate video ဆိုတာကိုနှိပ်လိုက်မယ်။ဒီလိုပေါ်လာပြီဆိုရင် continue ကိုနှိပ်ပါမယ်နော်။အဲဒီနေရာမှာအပေါင်းပုံစံလေးကိုနှိပ်ပြီးတော့ကျွန်တော်တို့ရဲ့ photo library တွေကိုအသုံးပြုခွင့် permission ပေးပါမယ်။ပြီးရင်ကျွန်တော်ကထုတ်ခဲ့တဲ့ပုံလေးကိုဒီမှာတစ်ချက်ထည့်လိုက်မယ်။အဲဒီမှာထိန်းထားလေးမှာကျွန်တော်တို့ကစာလေးတစ်ကြောင်းရိုက်ထည့်လိုက်မယ် animate it photo ဆိုပြီးတော့ဒီမှာရိုက်ထည့်လိုက်မယ်။ပြီးရင်အောက်နားလေးက generate ဆိုတာကိုနှိပ်ပါမယ်နော်။အဲဒီနေရာမှာစက္ကန့်အနည်းငယ်တော့စောင့်ရပါမယ်။အဲဒီမှာလဲနေတဲ့အဝိုင်းလေးပြည့်သွားပြီဆိုရင်ဒီမှာကြည့်လို့စရာကောင်းတဲ့ဗီဒီယိုလေးရရှိလာပါပြီ။ဒီဗီဒီယိုထဲမှာပါတဲ့ background music ကိုတော့ကိုကြိုက်နှစ်သက်တယ်လို့ထည့်လို့ရပါတယ်ဗျ။ကဲကျွန်တော်လုပ်ပြခဲ့တဲ့နီလန်းလေးကိုအသုံးပြုပြီးတော့ကိုယ့်ရဲ့စိတ်ကူးယွင်ဆန်တဲ့ပုံရိပ်ကလေးတွေများများဖန်တီးနိုင်ကြပါစေဗျာ။တကယ်လို့ဒီဗီဒီယိုထဲမှာနားမလည်တာမရှင်းတာများရှိခဲ့ရင် comment မှာရေးထားခဲ့ပါဗျ။ကျွန်တော်အချိန်ရရင်ရတယ်လို့ပြန်ဖြေပေးပါမယ်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်ဗျ။